ပြန်ကြားရေးဝန်ကြီးဌာနပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရှမ်းပြည်နယ်မြောက်ပိုင်းကျောင်းမဲခရိုင်နမ်လူမြို့နယ်ရုံးနှင့်မြို့နယ်လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းပြီးတော့အွန်လိုင်းစနစ်ဖြင့်ကိုဝန်ဆောင်မိခင်နှင့်အသက်နှစ်နှစ်အောက်ကလေးငယ်ထောက်ပံ့ကြေး MCCD အစီအစဉ်အသိပညာပေးတော်ရှိုးအစီအစဉ်ကိုနမ်လူမြို့နယ်လူထုအခြေပြုဘူဌာန Community စံနာခန်းမမှာရိုက်ကူးတင်ဆက်ခဲ့ပြီးအများပြည်သူအသိပညာတိုးပွားစေရေးအတွက်ယခုလိုမေးမြန်းဆွေးနွေးထားပါတယ်ကျမကတော့ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနနမ်တူမြို့နယ်ရုံးမှာမြို့နယ်ဦးစီးမှုဒေါ်နှမ်းမျိုးဆောင်ကျော်ဖြစ်ပါတယ်ရှင်။ကဲကျမကတော့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဌာနလမ်းအောက်မှာရှိတဲ့လူမှုဝန်ထမ်းဦးစီးဌာနမှာတာဝန်ခံတဲ့အငယ်တန်းဆက်ရေးသဘောမျိုးစုဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင် MCCT ဆိုတဲ့အဓိပ္ပာယ်ကိုအများပြည်သူသိရှိစေဖို့အကျေတဝင့်ချင်းပြပေးပါအောင်ရှင်ဟုတ်ကဲ့ MCCT ဆိုတဲ့အဓိပ္ပာယ်ကတော့ Maternal Child Cash Transfer ဆိုပြီးကိုယ်ဝန်ဆောင်နဲ့၎င်းတို့မှမွေးဖွားလာတဲ့အသက်နှစ်နှစ်အောက်ကလေးငယ်တွေကိုထောက်ပံ့ပေးရခြင်းအစီအစဉ်ပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်အကျိုးခံစားခွင့်ရရှိစေဖို့လိုအပ်တဲ့အချက်လက်နဲ့ဘလို့စည်ရင်းသွင်းရတယ်ဆိုတာကိုလည်းချင်းပြပေးပါအောင်ရှင်ခံစားခွင့်ရရှိစေဖို့အတွက်စည်ရင်းပေးသွင်းရတဲ့အချိန်တွေမှာလိုအပ်တဲ့အချက်အလက်တွေကတော့ကိုယ်ဝန်ဆောင်မိခင်တွေကမပုံတင်ပါရှိရပါမယ်အဲ့ကိုယ်ဝန်ဆောင်တွေကလည်း30ရက်6လ2023ရက်နေ့အထိပဲကိုယ်ဝန်ဆောင်နေတဲ့သူတွေဖြစ်ရပါမယ်ရှင်ကိုယ်ဝန်ဆောင်အတစ်တွေဆိုလို့ရှိရင်တော့ကျန်းမာရေးဦးစီးဌာနမှာထုတ်ပေးထားတဲ့ကိုယ်ဝန်ဆောင်မှုမှတ်တမ်းဒါမှမဟုတ်ကိုယ်ဝန်ဆဆောင်တဲ့ရက်စွဲပါဝင်တဲ့တာဖွားဆရာမရဲ့ထောက်ခံချက်တော့ဥပမာပြောရလို့ရှိရင်ထောက်ခံချက်မှာဆိုလို့ရှိရင်လည်းကျန်းမာရေးဦးစီးဌာနကတစ်စိတ်တုံးပါရှိရမယ်ပေါ့ရှင်ဟုတ်ကဲ့ပါရှင်ထောက်ပံ့ခြင်းအစီအစဉ်မှာမပါဝင်တဲ့သူတွေကိုဘလို့အချက်တွေကြောင့်ထုတ်ပယ်ခံရတယ်ဆိုတာကိုလည်းချင်းပြပေးပါအောင်ရှင်ဟုတ်ကဲ့ထုတ်ပယ်ရတဲ့အကြောင်းအရင်းကပေါ့နော်တချို့ဆိုလို့ရှိရင်စည်ရင်းပေးပြီးတော့မပါတာတွေဘာလို့မရရလဲဆိုတာတွေကိုပြောရှင်းပြပေးရှင်းပါရဲ့ရှင်ကျမတို့ရုံးကစည်ရင်းကောက်ဖို့အတွက်ကိုလိုအပ်တဲ့အချက်အလက်တွေနဲ့တကွာကောက်ယူဖို့ညွှန်ကြားထားတာဖြစ်ပါတယ်အဲအကြောင်းမလို့အဲ့လိုအပ်တဲ့အချက်အလက်တွေစုံလင်မှဒါစည်ရင်းပေးထားတဲ့ဥစ္စာကိုစည်ရင်းပေးတွင်းလို့ရပါတယ်အချက်အလက်မစုံလို့ရှင်ကျမတို့ဒီလည်းအဲ့ကိုဝန်ဆောင်တွေကိုစည်ရင်းတွင်းပေးလို့မရပါဘူးရှင်ချို့ကိုဝန်ဆောင်အစ်စ်တွေကိုဝန်ဆောင်အဟောင်းဆိုလို့ရှိရင်လည်းအခုဆိုရင်စည်ရင်းပြန်တွင်းပေးမယ်ဆိုလို့ရှိရင်ဒီကိုဝန်ဆောင်တွေကမပုံတင်ပါရှိရပါမယ်မပုံတင်မရှိလို့ရှိရင်ကျမတို့ကဒီကိုဝန်ကနေကလေးမွေးပါလို့ရှိရင်အဲ့ဒီကလေးတွေအသက်မပြည့်မချင်းထောက်ပံ့ပေးမှာဖြစ်တဲ့အတွက်ကိုဝန်ကနေညီမတို့ဖြုတ်ချလိုက်လို့ရှိရင်လည်းကလေးအနေနဲ့ဆက်လက်ခံစားခွင့်ရရှိဖို့ကိုလည်းကိုဝန်ဆောင်ကအပုံတင်ပါရှိရပါမယ်ရှင်အခုကိုဝန်ဆောင်အစ်စ်တွေကိုစတင်ကောက်ဖို့အတွက်လည်းကျမတို့ကအကျိုးခံစားခွင့်စည်ရင်းတွင်းလျှောက်တဲ့အချိန်မှာလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနကနေတရားဝင်အသိအမှတ်ပြုထုတ်ပေးထားတဲ့နိုင်ငံသားစီစီရေးကပ်ပြဒါမှမဟုတ်အဲ့နိုင်ငံသားစီစီရေးကပ်ပြဒါမှမဟုတ်နိုင်ငံသားပြုခွင့်ရသူရဲ့စီစီရေးကပ်ပြဒါမှမဟုတ်ယာယီတက်တည်ခံကပ်ပြဆိုပြီးအဲ့စားတီတို့အနက်မှာအသိအမှတ်ပြုပေးထားတဲ့ကပ်ပြတမျိုးမျိုးပါမလားစည်ရင်းပေးတွင်းလို့ရပါရဲ့ရှင်ဟုတ်ကဲ့ပါရှင်အကျိုးခံစားခွင့်ရရှိစေဖို့စည်ရင်းကောက်ယူတာစည်ရင်းပေးရတာကိုဘယ်နှစ်နောက်ဆုံးထားပြီးဆောင်ရွက်ပေးမယ်ဆိုတာကိုလည်းရှင်းပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်အကျိုးခံစားခွင့်ရရှိစေဖို့အတွက်စည်ရင်းကောက်ယူတဲ့ရက်ကိုတော့ကျမတို့က2023-24ဘန်ဒါရင်းနဲ့ပထမ3လပတ် AB မေဆွန်လအတွက်ဆိုပြီးတော့ကိုယ်ပိုင်ဆောင်စည်ရက်အတင်းစည်ရင်းအတိတ်ကောက်ယူခြင်းကို20ရက်6လ2023ရက်နေ့နောက်ဆုံးထားပြီးတော့ကောက်ယူခိုင်းထားပါရဲ့ရှင်ဟုတ်ကဲ့ပါရှင်အခုလိုကျမတို့ဌာနနဲ့ပူးပေါင်းပြီးတော့ကိုဝင်ဆောင်မိခင်နဲ့အသက်နှစ်နှစ်အောက်ကလေးငယ်ထောက်ပံ့ခြင်း MCCT အစီအစဉ်သိပညာပေး Top ကျောင်းမှာယခုလိုအများပြည်သူသိရှိစေပြည့်ပြည့်စုံစုံချင်းပြပေးတဲ့အတွက်လူမှုဝင်ရေးဦးစီးဌာနကိုကျမတို့ဦးစီးဌာနမှအထူးကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ကျမတို့လူမှုဝန်ထမ်းဦးစီးဌာနမှလည်းအထူးကျေးဇူးတင်ရှိပါတယ်ရှင်ဒီတော့ရှိုးအစီအစဉ်ကိုတော့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲခရိုင်နမ်လူမြို့နယ်ရုံးကရိုက်ကူးတင်ဆက်ထားတာဖြစ်ပါတယ်ကျွန်တော်လူမော်ပါခင်ဗျ